ကျွန်တော်တို့မနေ့တုန်းကတကုံးဘက်မှာဟိုရေရီရှံပြီပေါ့နော်အဲလူတွေပြိမိနေပါညာကြားတဲ့ခါကျတော့သွားနေလမ်းမှာရေကနည်းနည်းများလာတဲ့အတွက်ကျွန်တော်တို့ကကားပေါ်ဆင်းကောင်းချပေးနေကားကတော့အရှိထွက်သွားတယ်ကျွန်တော်တို့ကလူတွေကအနောက်မှာကြံခဲ့တယ်ပေါ့ကြံခဲ့တော့ကျွန်တော်ကလမ်းရှောင်ရင်းနဲ့ဆက်ပြီးပင်လောင်းလမ်းဆိုပေါ့ဆက်ထွက်လာတယ်ဆက်ထွက်လာတဲ့အချိန်မှာအဲ့ဒီဟိုက်ဂျက်လေးတစ်စီးကအတင်းမဲ့ဝင်လာအဲ့ဒီနေရာကိုလေဝင်လာတဲ့အခါကျတော့အဲ့မှာရေရတားတွန်းတဲ့အခါကျတော့အဲ့ဒီ hijack လေးကအဲ့ဒီလေကွင်းဘက်ကိုကြမဲ့အချမ်းပေါ့နေအောင်လေကွင်းဘက်အချမ်းကိုသူကတ်သွားပြီရေရတားတွန်းတဲ့အခါကျတော့အဲ့မှာသူတို့ဟိုကားကရက်သွားပါတယ်ရက်သွားတဲ့အခါကျတော့ကျွန်တော်တို့အိမ်နောက်သွားတယ်ဒီတိုင်းမထားခဲ့နိုင်လို့မင်းတို့ဆင်းတော့ကားထားခဲ့လိုက်တော့ဆိုတဲ့အခါကျတော့ကျွန်တော်တို့ကထင်တာကယောက်ျားလေးတယောက်နှစ်ယောက်လောက်လို့မှတ်တာတကယ်ဆင်းလာတဲ့အခါကျတော့ယောက်ျားလေးကအရွယ်ရောက်သူ2ယောက်6နှစ်အရွယ်ကလေးက1ယောက်အဲ့ဒါပြီးတော့အပေါ်မှာတိတ်လမ်းမလျှောက်နိုင်တဲ့မိန်းကလေးအပြူအွေတယောက်ပါလာတယ်။ပါလာတဲ့အခါကျတော့အဲ့ဒါကျွန်တော်တို့အတင်းကပါလာတဲ့လူတွေကအဲ့ကိုနှစ်အွေကလေးကိုကြောပေါ်ပိုးပခုံးပေါ်ပိုးပေါ်လေပခုံးပေါ်ပိုးဟိုမိန်းကလေးကိုကြတော့သရမီတားစုတွေနဲ့ပေါင်းပြီးတော့မှအလှဲ့ကျပွေချီပြီးတော့မှဂုံပိုးပြီးတော့မှကျွန်တော်တို့ထွက်ကြပါတယ်။ထွက်ကြပြီးတော့အဲ့တွဲလိုက်ကြီးသွားရင်သွားရင်နဲ့ရေကအခုရတားကြီးကိုညံလုံးပါတယ်ရေဒုကြီးကလည်းမြန်လွန်းတယ်လို့အဲ့ဒီလမ်းမကြီးကလည်းကျယ်လွန်းအားကြီးတဲ့ခါကျတော့ရေတိုက်စာအားကြီးကရေတွန်းအားကြီးကတအားကြီးလွန်းပါတယ်။အဲကျွန်တော်တို့ခြေဖွားတဖွားနဲ့တဖွားသွားဖို့တော့မှတော်တော်မလွယ်ပါဘူး။အဲနဲ့မရမကသွားကြတယ်ပေါ့။သွားကြတဲ့ခါကျတော့ပြီးတော့အဲ့ဒီရေထဲမှာကသူကဘာတွေပါလဲဆိုတော့နုံးနယ်နှစ်တစ်ပါလာတယ်။အဲ့တော့ခြေလေးကချော်လဲတာခဏခဏချော်လဲတယ်။အဲ့လိုအတွဲလိုက်ကြီးမျောတော့မလို့မျောတော့မလို့အကျဉ်းကျဉ်းဖြစ်တယ်။အကျဉ်းကျဉ်းဖြစ်တဲ့အချိန်မှာကျွန်တော်တို့မရမကအဲ့ဒါဟိုပင်တောင်းပြီးတော့လာကြတာပေါ့လေအဲ့ပင်လောင်းလန်းဆောင်စာကြီးကလည်းဖြူးနေခါကျတော့နင်းနင်းလေးလို့လာမှားရတာတကယ်တကယ်ဓာတ်တိုင်တိုင်တွားဖို့ကကျွန်တော်တို့တော့ခတ်ပါတယ်အဲ့ဓာတ်တိုင်15တိုင်လောက်မှာကျွန်တော်တခါလဲတယ်ကျွန်တော်တခါလဲတဲ့ခါကျတော့အောင်မိုးကျော်လေးကကျွန်တော်လှမ်းဆွဲတာလှမ်းဆွဲတဲ့ခါကျတော့အဲ့ဒါပြီးွားတော့ရှော်ွားတယ်ရှော်ွားပြီးမှကျွန်တော်ပြန်ရက်နိုင်ခဲ့တယ်ပေါ့နော်အဲ့လိုနီးနေပဲတခါထတ်သွားတယ်တခါမင်းကလေးကလက်လွတ်တယ်သူကဖျားမှနေခိုင်းရတာဟိုဟိုအားနေဆိုတော့အဲ့မှာမင်းကလေးကတခါလက်လွတ်တယ်ဆိုတဲ့ခါကျတော့အဲ့ဒါလေတခါပြန်တွန်းတင်အဲ့လိုနီးနေသွားရင်းနဲ့နောက်ဆုံးတစ်ချိန်မှာတော့ဟိုကျွန်တော်လဲကျွန်တော်ခန္ဓာကိုယ်ကပေါ့လာဟိုဝိချင်ကဒါမရှိတဲ့ခါကျတော့ရေတွန်းအားကိုကျွန်တော်မနိုင်တော့ဘူးမနိုင်တော့တဲ့အချိန်မှာနောက်ဆုံးတစ်ချိန်မှာအောင်မိုးကျော်လေးကကလေးမနဲ့လက်လွတ်ပါတယ်လက်လွတ်တဲ့ခါကျတော့ကျွန်တော်ကအဲ့ဒါไอ้คลีมาโอ้กั่นยัดนี่ยังนี่จนเปลี่ยนต้นตินไล่ได้เปลี่ยนต้นตินไล่ได้เฉยมาอ๋อมูจอนเนี่ยเล่ยะว่ะเล่ยะว่ะได้เฉยมาจนเรานอกเปลี่ยนหลั่นจะว่ะไลฟ์แจ็คเก็ตเตชาสนิทตะจะวุฒาได้ด้วยอาลงก็တော့โหจนยีบอปอทวาเก้ปอทวาเก้ได้คาจ้ะတော့โหญีโกริมอนมะริก็တော့ตรุข้องจองจะทวาไปสุดแล้วคาจ้ะတော့วายออจะล่ะบ่วายออจะจนละมะนี่ถองพะเก้ได้งาลาเก้เมงาบะละงาเปลี่ยนตัดลาเก้เมมึนุย่าอ๋อเสร็จตวาဆိုပြီးတော့အဲ့ဒါနဲ့ကျွန်တော်ဟိုဆက်ပြီးတော့ရေစီးကြောင်းနဲ့အလိုက်အသင့်မျောပြီးတော့ပေါ့လေဒီကယ်ဆယ်ရေးလုပ်ငန်းတွေလုပ်တဲ့အချိန်မှာကျွန်တော်တို့ဒီမတော်တဆမှုတွေဖြစ်ခဲ့လို့ရှိရင်ကယ်ဆယ်ရေးသမားအနေနဲ့လိုင်းနာဆောင်ကျင်းရမယ်သူအဆင့်နေရှိတယ်လေအဲ့ဒီအတိုင်းကျွန်တော်တို့ကျွန်တော်ရေနဲ့မျောပြီးတော့ကျွန်တော်လိုက်ပါသွားပါတယ်ကျွန်တော်ကတော့အဲ့မှာဆက်ပြီးတော့မျောသွားတာပေါ့လေကျွန်တော်အနေနဲ့ကတော့ရေပြင်ရေရောက်သွားတဲ့အချိန်မှာကျွန်တော်ဘယ်ဘေးပညာကြည့်တယ်အ ਨੇ ဆုံးဂိုက်ထောင်ပတ်လည်မှာဟိုဘာမှမရှိဘူးပါမရှိတဲ့အတွက်ရေကလည်းမျောနေပြီရေစည်းကလည်းတအားကျန်းနေပြီဆိုတဲ့အခါကျတော့ကျွန်တော်ကတော့ရှင်းပါတယ်အဲလူကင်းတေးရတာမြတ်ပါတယ်ပြီးတော့ကျွန်တော်တို့လုပ်ခဲ့တဲ့ပရာဟိတတွေကအများကြီးပါအဲ့တော့ကျင့်တတ်ပါပြီယောဂကြီးမှာနေရတာလည်းကျင့်တတ်ပြီအဲဒါပေမဲ့ပြီးတော့လည်းကိုကိုယုံကြည်တယ်ငါကဒီဟာကိုအေးအေးဆေးကျော်ဖြတ်နိုင်မှာပါဆိုတဲ့ဟာကိုလည်းကျွန်တော်ကိုကိုယုံကြည်ပါအဲကျွန်တော်ကဘာကိုတော်ကိုပါတစ်ချက်ရွတ်တယ်ပြီးတာနဲ့ကျွန်တော်ကိုကျွန်တော် survivor ဖြစ်မဲ့မုတ်ကိုကျွန်တော်တွင်းတယ်တွင်းပြီးတဲ့အခါမှာအဲကျွန်တော်အောက်ကတစ်ပင်လေးကိုကြည့်ပြီးတော့မှကျွန်တော်အလိုက်တဲ့ဆက်လက်စီးမျောခဲ့တယ်အဲ့လိုစီးမျောလာတဲ့အချိန်မှာအဲ့တော့ကြောက်စိတ်မရှိတဲ့အတွက်ကျွန်တော်ကောင်းစွာနဲ့ဒီခြိထောက်လို့မမှီတဲ့ရေစီးထဲမှာကျွန်တော်သွားနိုင်ခဲ့တယ်ပေါ့ဟိုပြီးတော့ life jacket ကိုကျွန်တော်စနစ်တကျဝတ်ခဲ့နိုင်တဲ့အရာကလည်းအရေးကြီးပါတယ်အဲကျွန်တော်ခန္ဓာကိုယ်ကပေါင်120လောက်ပဲရှိတဲ့အတွက်ကျွန်တော်တော်တော်ပေါ့တယ်ပေါ့တော့ကျွန်တော်ရေပေါ်ရှက်ပြေးနေတယ်လို့ဖြစ်တယ်ဖြစ်တော့ကျွန်တော်အဲ့ရေစီးချောင်းကိုနည်းနည်းလေးပဲဆန်ပြီးတော့မှကျွန်တော်ကံဘတ်ကိုကတ်တာပေါ့ကံဘတ်ကိုကတ်ဖို့စူးစမ်းရင်းနဲ့ကျွန်တော်အဲ့မှာတွေ့ပါတယ်တက်မတော်သား3ယောက်သူတို့ကလည်းအဲ့ဒီတက်မတော်ဆတ်ဟို
ကျွန်တော်တို့အစ်ဆွာကတ်လားတပည့်ကတ်လားမသိဘူးအဲ့လိုယင်နေသူတို့ကလည်းအဲ့ရေတွေကိုကြာနေကြာနေခါကျသူတို့ကအဲ့ယင်ကတော့ခေါင်းမြုပ်နေပြီသူတို့ကခေါင်းမိုးပေါ်မှာတက်ရက်နေသူတို့နဲ့ကျွန်တော်နဲ့တွေ့တယ်တွေ့တဲ့ခါကျတရားဝင်တရားလက်ပြကြတယ်ဘယ်သူမှလည်းဘယ်သူမှလည်းမကယ်နိုင်ဘူးအဲ့ဒါရေထဲမှာဒုက္ခရောက်ရင်ဖြစ်တာပေါ့နော်ဟုတ်တယ်ဟုတ်ကဲ့အဲ့ဒါနဲ့မကယ်နိုင်တဲ့ခါကျတော့အဲ့နားလေးမှာသူကဘောစကိုင်းမင်းလေးတစ်ပင်ရှိတယ်ဖျောက်ဟိုရင်းနေတာအဲ့တော့ကျွန်တော်အဲ့ဘောစကိုင်းမင်းလေးကိုခဏရက်တယ်ရက်ပြီးတဲ့ခါကျတော့အဲ့တမတော်သားတွေကိုကျွန်တော်ပြောတယ်ငန်းကြီးတို့ငါတကယ်လို့ကမ်းပေါ်ရောက်သွားခဲ့လို့ရှိရင်လေမင်းတို့ဘာမှရှိတယ်ဆိုတာငါပြောမယ်မင်းတို့စီကယ်ဆယ်ရေးရောက်လာလို့ရှိရင်လေငါမျိုးသားတယ်ဆိုတဲ့အကြောင်းပြောဆိုပြီးတော့မှကျွန်တော်ပြောပြီးတော့မှကျွန်တော်အောက်ကိုရည်စည်းချောင်းလမ်းဝင်ကြည့်တယ်ကြည့်ပြီးတဲ့အခါကျတော့မှဘောစကိုင်းမင်းတို့နေလို့ကတညလုံးအဆင်မပြေဘူးလေအဆင်မပြေဘူးဆိုတဲ့အခါကျတော့လာခဲ့ဖို့ကလည်းလူကရုပ်ပြက်ရောက်လာဖို့ကမလွယ်ဘူးရည်စည်းကတအားတန်လုံးလားဘလို့မှဘလို့မှမဖြစ်နိုင်လောက်တောင်ကြရည်လေအဲ့တော့အဲ့ဒါနဲ့ကျွန်တော်ဆက်ဆင်းသွားတယ်ဆက်ဆင်းသွားတဲ့ခါကျတော့နောက်ထပ်အဲ့ဒီဟာလေး guide ဟိုတင်းတော့ပဲ guide တည်း guide 50လောက်ပဲကြွားသေးတယ်အဲ့မှာအရသာ3ယောက်တွေ့ပါဟိုပြည်သူလူထုလူငယ်ပေါ့လေအဲ3ယောက်တွေ့တယ်အဲ့ကလေးတွေကဇီးကိုင်းပေါ်မှာနေရတာအဲ့ဇီးပင်ချုံပေါ်တင်နေတယ်အဲ3ယောက်ထပ်တွေ့တယ်အဲ့ဒါနဲ့ကျွန်တော်ထပ်မှတ်တယ်ထပ်မှတ်ပြီးတော့ကျွန်တော်အဲ့ဒါနဲ့ကျွန်တော်ဆက်ဆင်းသွားတယ်ဆက်ဆင်းသွားပြီးတော့အဲ့လိုပဲရုံရင်းကန်ရင်းနဲ့ကျွန်တော်ဘယ်ဟိုရောက်သွားလဲဆိုတော့လမ်းကကွေ့သွားတာဟုတ်ကွေ့ရဟုတ်ကဲ့လမ်းကကွေ့သွားတဲ့အခါကျတော့အဲ့ပင်လောင်းလမ်းဆောင်ကနေပြီးတော့လမ်းကကန့်လန့်ပြတ်ပြန်ဖြစ်လာပြီးတော့ကျွန်တော်တို့လေခွင်းတောင်ဖရားတို့ဆိုတဲ့ဆိုင်းဘုတ်ရဲ့အပေါ်အဲမီတာ100လောက်မှာအဲ့မှာကျွန်တော်အဲ့ဒီဒီရန်ကုန်မန္တလေးလမ်းကြီးကိုကြော်ဆင်းမဲ့အခြေအနေဖြစ်ပါတယ်ကြော်ဆင်းမဲ့အခြေအနေဆိုတော့တာမန်အားဖြင့်ဆိုတော့ရေတင်ရောက်ပြီပဲဟိုမှာကုတ်ကုတ်ပင်တန်းတွေလည်းခံနေတာပဲအဲ့တော့ကျွန်တော်အဲ့မှာမတက်ရက်ပြီးတော့ကျွန်တော်တို့ခုခုဖန်ရမလားပေါ့ဒါမှမရပါဘူးအဲ့ချိန်မှာအဲ့ဒီလေခွင်းတောင်ဘက်အချံကဆက်တမန်ကိုနိုင်ကိုကရေကအကြီးကြီးကြော်နေတဲ့ခါကျတော့အဲ့နာမှာရေစည်းကတားမြန်ပါတယ်တားမြန်တဲ့ခါကျတော့အဲ့ဒီရေစည်းကိုနောက်ဆုံးမှတော့ဘယ်လိုမှလှုပ်လို့မရတော့ဘူးဆိုအဲ့ဒီရေစည်းကိုတော့နောက်တစ်ချက်ထက်ကြော်ရတော့မယ်ပေါ့ဆိုပြီးတော့အဲ့ဒါနဲ့ကျွန်တော်ကိုပေါ့ပြီးကြော်လိုက်ပါတယ်ကြော်လိုက်တဲ့ခါကျအဲ့မှာလဲဂျွန်းတစ်ပတ်လောက်ထိုးပြီးတော့ဆင်းသွားတာပေါ့လေဆင်းသွားတဲ့ခါကျတော့အဲ့မှာဒူးမှတော့နည်းနည်းပွန်းသွားတယ်တခြားတော့မရှိပါဘူးတက်ကိုင်းလေးရိုက်တာပါဟုတ်ကဲ့ဟိုဘက်မှာရေပေါ်လာတဲ့ခါကျတော့ကျွန်တော်နည်းနည်းတက်တာသွားပြီအဲရေစည်းကနဲသွားပြီနဲသွားတဲ့ခါကျတော့မှကျွန်တော်အဲ့မှာတဲတစ်ခုကိုကျွန်တော်ကြည့်တယ်တဲတစ်ခုကိုကျွန်တော်ကြည့်ပြီးတော့မှအဲ့တဲဘက်ကကံကောင်းရင်တော့အဲ့မှာသူကအဲ့နားမှာအပင်အုပ်လေးတွေတေးသေးလေးတွေရှိတယ်အပင်အုပ်လေးတွေတေးသေးလေးတွေကရေထဲကိုတဝက်မြုံနေတဲ့အတွက်အဲ့နားမှာရေစည်းကညင်သားနေညင်သားနေတဲ့ခါကျတော့အဲ့အပင်အုပ်လေးတွေမရောက်ခင်တစ်ပင်တစ်ပင်ချိန်တယ်ချိန်ပြီးတော့ကျွန်တော်ကူးတယ်အဲ့တစ်ပင်ကိုတစ်ချက်သွားဖတ်တယ်ဖတ်ပြီးတဲ့ခါကျမှအဲ့တစ်ပင်ကိုကန်ပြီးတော့မှအဲ့အပင်အုပ်လေးတွေဘက်ကိုကျွန်တော်သွားလိုက်တဲ့ခါမှအောင်မြင်စွာပဲအဲ့တဲလေးတွေကိုရောက်သွားပါတယ်အဲ့တဲလေးတွေမှာတညာလုံးနေကြရတာပေါ့နော်ဟုတ်ပါတယ်အဲ့တဲလေးတွေကိုရောက်တဲ့အချိန်မှာကျွန်တော်တော်မောနေပါပြီမောနေတဲ့ခါကျတော့ကျွန်တော်ရမ်းကျေးဇူးတင်ပါတယ်အဲ့တဲလေးကကျွန်တော်တက်ကိုကယ်ခဲ့တာပဲအဲပိုင်ရှင်မရှိဘူးကျွန်တော်အဲ့တဲလေးရဲ့ပရင်းမောက်ပေါင်လေးကိုကျွန်တော်သွားပြီးတော့သွားမှီမိတယ်အဲ့အချိန်မှာကျွန်တော်6ထောက်တင်ဖို့လက်တင်ဖို့တော့ကျွန်တော်မအားမရှိတော့ဘူးအားမရှိတော့အချိန်မှာကျွန်တော်ခဏအဲ့မှာမှီးတယ်မှီးပြီးတဲ့ခါကျတော့မှညောတော့ကျွန်တော်အဲ့ဒါအားတင်ပြီးတော့အဲ့ပရင်းမောက်ပေါင်ကိုတက်ရက်ပါတယ်ဆိုပြီးတော့ကျွန်တော်အပေါ်ကြည့်တဲ့ခါကျတော့အပေါ်မှာကံကောင်းထောက်မှဆိုတော့ဝလုံးလေးတွေတန်းပြီးတော့မှအဲ့ဒီအပေါ်မှာထရံတစ်ခုတင်ထားတယ်။အဲ့ဒါလေးကကျွန်တော်တို့အတွက်ကုရကေရဖြစ်သွားတာပါ။ကျွန်တော်အဲ့ဒါတိုင်နေရန်လေးကိုမှီတက်ပြီးတော့ပို့ပြီးတက်သွားတယ်။အပေါ်ရောက်တဲ့ခါကျတော့မှကျွန်တော်ရဲ့ equipment တွေဖြုတ်တယ်။အဝတ်စားတွေချွတ်ချချွတ်ချပြီးတော့ရေတွေပါညှစ်ညှစ်ပြီးတဲ့ခါကျတော့တန်းနေမှာအဲ့နာအနီးနားနေရာလေးတွေမှာကျွန်တော်အဲ့ဒီဟိုကျွန်တော်ရဲ့အစိုးတွေကိုပေါ့ကျွန်တော်ခဏတွဲလောင်းချတွဲလောင်းချပြီးတော့မှလိုက်ဂျက်ကတ်ကကြောကျွန်တော်ပြောင်းပြန်ပြန်လှန်ပြီးတော့မှခေါင်းအုံးဖြစ်တုံးလိုက်တာပေါ့အဲလိုပြန်လှန်လိုက်တဲ့ခါကျတော့တော်ထူသွားတာလေအဲ့မှာကျွန်တော်ခဏပလက်လှန်ပြီးတော့လှဲပါတယ်ကျွန်တော်အိပ်ပျော်သွားတယ်အိပ်ပျော်သွားတယ်တားပင်မန်းနေတားပင်မန်းနေခဏတမိအိပ်ပျော်သွားတယ်ဒါပေမဲ့မသိသေးရပြန်နှိုးတဲ့ခါကျတော့ခဏနေတော့ကျွန်တော်ပြန်နှိုးလာတယ်ပြန်နှိုးလာတဲ့အချိန်မှာကျွန်တော်အဲ့ဒါပတ်ဝန်းကျင်ချင်းနေကိုကြည့်တယ်ရေစီးအားကတားပင်းအဲ့ဒီအဓိကကကျွန်တော်လေခွင်းတောင်ဘက်ဟိုဒီဘက်ဟိုဘယ်လိုပြောမလဲလေခွင်းတောင်ဒီရန်ကုန်မန္တလေးလမ်းမကြီးကိုကန့်လန့်ဖြတ်ပြီးတော့မြင်မယ်ဆိုရင်အပေါ်ဘက်အချမ်းကလေခွင်းတောင်ဘက်အချမ်းကိုရေတွေကဆင်းနေတယ်ဆင်းနေတဲ့အခါကျတော့အဲ့နေရာဆင်းအားကဘယ်လောက်ထိရှိလဲဆိုတော့မနှက်မိုးလင်းတဲ့အချိန်မှာအဲ့လေခွင်းတောင်ဘက်ကကျွန်တော်ပြုတ်ကျခဲ့တဲ့ဒီမြောင်းတွေကထပ်ပိုင်းကြီးကျိုးနေကွန်ကရစ်ပေါင်းအဲ့တော့အဲ့နေရာမှာရေစီးအားကတအားများတအားများပြီးတော့မှသူတို့အောက်ဖက်ကိုတခါပြန်ပြီးတော့မှထက်စီးတယ်အဲ့ဒီတဘာဝကကျွန်တော်မကြော်နိုင်ခဲ့ရင်ကျွန်တော်ပေါင်လောင်းချောင်းနဲ့ကြပြီပေါင်လောင်းမြစ်ထဲကြရင်တော့ကျွန်တော်ပြန်လာမရှိတော့